gua di lu punya ayam YouTube dek, gua YouTube dek aja lo. Tu lu lagi tahu tu ni macam, cuma lu yang sesi malah asin mabir le. Aja adik aku tu pun nak lebih le, tu pun video asin biar lu beri le pon. Gua lo sepuluh ni macam tu lagi beri, gua anak aku beri le. เออถ้าจะเนาะมีอะไรเนาะเด็ดๆเช่นเนี่ยมาเลยที่การเมืองที่นี่เนี่ยบางวันจะสั่งไปทำอะไรแต่เมื่อวันเนี่ยว่าอันนี้เนี่ยเราบอกเนาะที่อัดด้วยจังหวะเราไม่ใช่บอกเนาะกูจะเอ็ดที่กูจะจะนั่นหน้าบอกเนาะตัวเอ้อาเป็นมึงเนี่ยเว้ยที่ไอ้ลูกค้าเดินวนไปต่อเราบอกเนาะแต่ปุ๊บแล้วจะคำว่ามาด้วยมาจะมึงเลยค่ะจะเราเห็นว่ายังคงเข้าไปได้ไหมบอกเนาะกูที่ว่าบอกเนาะคำว่าเนี่ยเนี่ยจะบอกจะไปเนาะที่อยากไปใช้กูจะไป
ော့သူ့ကိုလည်းကျွန်တော်ကအောက်မြင်စေချင်ပါတယ်ဖြစ်စေချင်တယ်ဒါပေမဲ့တောင်းတော့နည်းနည်းတူတယ်ကျွန်တော်ကနည်းနည်းတော့တဝင်းတူတယ်တောင်းတော့အရင်တူတာအရင်တဝင်းတူတယ်လို့ဘာဖြစ်လဲဆိုကျွန်တော်ပွဲတွေမှာဆိုရင်ကျွန်တော်ဆိုဖြစ်တယ်အခါကျသူလည်းတချင်းဆိုကောင်းပါတယ်အဆိုကောင်းနေတယ်ပါတယ်အခါကျတော့သူတချင်းဆိုပြီးတော့တချို့ကြတော့လည်းအဲ့လိုမျိုးလေးပေါ့နော်နေပိတ်သက်ဆိုတော့ပေါ့နော်အဲ့လိုမျိုးလေးတွေမှာကျွန်တော်ကတိတ်အဆင်မပြေမပြေတော့အဲ့တော့မျိုးသမီးပေါ့နော်မိမနောက်တချင်းမဆိုတော့နဲ့အဲ့ကိုတဲ့ချင်းနဲ့မှာပဲ MTV ရိုက်ချင်တယ်ဆိုရင်ထဲရိုက်ရိုက်မယ်ဆိုရင်ကိုထဲသုံးမယ်ပေါ့နော်သူကတော့တိတ်ချက်တက်တယ်ချက်တက်တဲ့ခါကျတော့သူကမရိုက်ချင်ဘူးကိုကရိုက်လိုက်တခြားမင်းကြီးလည်းမငားချင်ဘူးသူ့တို့လည်းရည်ရထားတာဆိုတော့အဲသူ့ကိုထဲသုံးပြတာတချင်းတော့ပွဲမှာပြီးမဆိုဘူးဘာဆိုအဆင်မပြေကျွန်တော်စိတ်သာတဝန်တွေတော့အဆင်မပြေကျမကတော့ဟိုပါပေါ့နော်ဟိုဝါသနာမပေါင်းမို့ပါတယ်ဒါပေမဲ့ညီမလေးကလည်းလည်းအရင်ချက်တက်တယ်မှာပါတဲ့အခါကျတော့ပေါ့နော်ဟိုနောက်ပြီးတော့အဲ့ဒါတကြောင်အဓိကကိုယောက်ျားပေါ့နော်ကိုယောက်ျားတဝန်တုံမဲ့ဟာကြတော့သူလည်းအဆင်မပြေကိုလည်းအဆင်မပြေတယ်အဲ့လိုလည်းမလုပ်ချင်ပေါ့နော်အဓိကတော့သူစိတ်ကြိုက်ပဲနေတာနေပေးတာပေါ့နော်အဲ့လိုပဲသူမကြိုက်တာဘာမှမလုပ်ဘူးကျွန်တော်ဘက်မှာကြတော့သူကဘာကောင်းလဲဆိုတော့ကျွန်တော်ကြတော့နားလည်ပြီကျွန်တော်အခုတချင်းရိုက်မယ်ဟိုတခြားဘက်မှာဒုတိယတချင်းမှာတော့ကြော်ကြော်ရင်းတော့နဲ့ရိုက်တာပေါ့နော်ရိုက်တဲ့ခါကျတော့တချင်း left sin လေးတွေရိုက်တဲ့ခါကျတော့လက်ကင်နာလေးရရှိမယ်ပုံဖက်တာလေးရှိထားမယ်ဒါပေမဲ့သူကြတော့အပြည့်ဝနားလည်ပြီးသားတယ်တချင်းကိုအိဗယ်ပုံဖော်ပေါ့နော်အဆင်ပြေတယ်အဲကျွန်တော်ကကြတော့ပြန်တွေးလိုက်တာကိုကြတော့သူ့လောက်လည်းသဘောထားမကြည့်ရလဲဖြစ်ရင်ဖြစ်မှာပေါ့နော်အားကြောင့်မို့ဘလူကနေမိမရဲ့လို့ဘာဖြစ်တော့လဲယောက်ျားနောက်ကပဲယောက်ျားပွေးဆိုလိုက်ခဲ့ပေါ့လို့ဟုတ်မှာဂျုံတဲ့ခါလေးဆိုပြကြတာပေါ့နော်အဲ့တဘောလေးတော့သွားပါတယ်ဒီလူမျိုးရလန်းတော့သူ့ကိုကျွန်တော်မတင်ပေးခြင်းဆိုတာအဓိကတော့ဝန်တိုးလို့ပြင်တူရတယ်နောက်တော့ကျွန်တော်ကလည်းနှစ်ယောက်လုံးမယ်ဆိုကျွန်တော်မှလည်းတခြားတစ်ဖက်လို့တခုရှိရောလေသူ့ကိုဘေးနာပါရမီပဲဖြစ်စေချင်တာအဓိကလူမျိုးညီမတို့နှစ်ယောက်ကြတော့နည်းနည်းနားလည်ဖို့ရှိရတဲ့အထဲမှာပါတယ်အဓိကအဖြစ်အတိုင်းရကြာနေတိုင်းမျိုးသားနဲ့တိုင်းနဲ့ဆိုလို့ရှိရင်ညီမလေးကပုံနားလဲတဲ့ထဲမှာပါတယ်ပေါ့နော်ပုံနားလဲပြည့်ရဆိုတာလဲဟိုဘယ်လိုလဲဆိုတော့အဓိကကသူကဒီအမှုပညာအရင်ယူတုတ်တယ်ကွာယူတုတ်တဲ့အခါကျတော့သူ့လိုလိုက်တဝန်တုံနေမှာဆိုညီမတို့ရဲ့ရှေ့ဆက်မလန်းအဆင်မပြေဘူးလေအဲကြောင့်အဓိကသူ့ကိုပုံနားလဲပေးတယ်သူ့ကိုပို့ပြီးတော့အဆင်ပြောင်းလုပ်ပေးတယ်ပေါ့နော်ကိုကတော့ support နေမဲ့သူ့လိုက်ပေးတယ်ကွာကိုကအနောက်ကပဲလေးပေးတယ်တခုခုလုံးတော့မယ်ဆိုရင်အသင်းမိမဒီသင်းလေးကလှုပ်ချင်တယ်ငါတန်တယ်လိုက်ရလားအဲ့လိုလေးဆိုရင်သူကအကောင်းဆုံး supporting ပေးတယ်ဘရောမအာမလို့ဘူးလို့မပြောဘူး။ဒါကြဒီလိုလေးဆိုကြည့်ပါလား။လိုက်တယ်။ယောက်ျားတန်ချိုးတယ်။အဲအဲ့လိုလေးလောက်ပါလားဆိုပုံစံမျိုးလေးနဲ့ကျွန်တော်တို့ကအဲ့လိုတန်တန်မင်းနဲ့ရှေ့ဆက်သွားတာပေါ့နော်။ကိုကိုကိုတိုင်းရချက်လို့ယူထားတာကွာ။အဲ့တော့တခုလည်းပြုတ်ထားပေးပါပေါ့နော်။ပြုတ်ထားတဲ့အရာတခုမှနောက်ပြီးတော့ညီမတို့လိုလူများနဲ့ကကြတော့အသက်ကွာတယ်။အသက်ကွာဆိုညီမမျိုးသားညီမလည်းနည်းနည်းကြီးတယ်။ညီမငယ်တယ်။ဒါပေမဲ့အချစ်တခုမှအသက်ကြီးတယ်ငယ်ရတယ်မဆိုင်ဘူး။တဝန်တူအောင်မတူအောင်လည်းမဆိုင်ဘူးပေါ့နော်။ချက်လို့တဝန်တူကောင်းတူလိမ့်မယ်။ဒါပေမဲ့အဓိကနားလည်မှုပဲပေါ့နော်။အဲ့လေဘူးရှင်တော့အကုန်လုံးကအဆင်ပြေတယ်လို့ထင်တာပဲရှင်ဟုတ်ကျွန်တော်ကလို့ပေါ့တဝင်းတူတဲ့ခါကျန်တို့မျိုးသမီးစိတ်ထဲမှာကြတော့ဟောက်စားရန်တဝင်းတူတာပဲကျွန်တော်ရှင်းပြတယ်တဝင်းတူတာနဲ့တဝင်းကြောင်တာမတူဘူးလို့တဝင်းတူတယ်ဆိုတာတူတင်တူထိုက်တဲ့လူနဲ့ဒါလေးမကြိုက်ဘူးဒီလူကဒီလူရှိရဲ့လို့ပြောမှတူတာတဝင်းကြောင်တယ်ဆိုတာတွေးသမျှလူနဲ့သမုတ်တာအာဟိုကောင်းလည်းစနဲ့မကြိုက်ဘူးဒီကောင်းလည်းစနဲ့နင်းကိုအဲ့လိုမျိုးကျွန်တော်တဝင်းတူတာတဝင်းကြောင်တာမဟုတ်ဘူးအားကြောင့်ဒါမကြိုက်ဘူးလို့ပြောတာဒါလေးမလို့ရင်ရပြီကျွန်တော်ကတော့ free type ပဲ AC ပဲလေညာတငယ်ချင်းလို့လည်းပေါင်းလို့ရတယ်အဲကျွန်တော်တို့တေချာတော့ရှင်းပြတာလေဟိုတဝင်းတူအားနဲ့အဲ့လိုကတဝင်းချောင်းတာနဲ့မတူအောင်လို့ပေါ့နော်တချို့ကြတော့ဒီခေါင်းစဉ်တစ်ခုအောက်မှာပဲမိမကိုရမ်းတမ်းပြီးတော့တည့်မလားအာတွေ့သမျှလို့မြဲတမုတ်အဲ့လိုမျိုးကြတော့သူလည်းနေရကျတယ်ကိုလည်းအဆင်မပြေဘူးပဝန်းကြီးကလည်းသဘောထားသေးတယ်လို့မြင်လိုက်တယ်အဲ့ကြောင့်တေချာတော့နားလည်အောင်ရှင်းပြထားတယ်သူအတိုင်းမသိတော့ပြောရတယ်ဒါပေမဲ့ပေါ့နော်ဟိုအဓိကကတော့ဟိုဘာတော့သူလည်းအရင်တော့ကတော့ဆက်ဆက်ကျွန်မတို့ဟိုပတ်သက်စတွဲတဲ့အချိန်မှာတော့ဟိုနည်းနည်းတော့ညှိရတာပေါ့နော်ဘယ်အရာမှတော့အခုရေတွင်းတူးရေချီတောက်လို့မရဘူးပေါ့နော်အဆက်ဆက်ချင်းကတော့ဒီလိုပဲညှိယူရတယ်နောက်ပိုင်းကျတော့နားလည်မှုလေးနဲ့တွားတဲ့ခါကျတော့အဆင်ပြေတယ်အခုဆိုလို့ရှိရင် तू မကြိုက်တာလည်းကိုမလုပ်ဘူးကိုမကြိုက်တာလည်း तू မလုပ်ပေါ့နော်အဓိကကတော့ तू ကကိုယ်အရင်ချစ်နေတယ်ဆိုတာကိုသိတဲ့ခါကျတော့ဟိုစိတ်ချမ်းသာပါတယ်ကျွန်မကတော့ तू ဝါသနာပါတဲ့အရာဖြစ်တဲ့အတွက်နောက် तू ယူတဲ့အရာဖြစ်တဲ့အတွက်ကျွန်မကတော့အကောင်းဆုံးပေးတယ် तू စိတ်ချမ်းသာပြီးတော့
adika tu sayu ke chenau tapi dia kono, kosai chenam chenam ateh tu wadanali le, tu le tu alat chine tu jiwa cek le awam yalah naya me, na kono adika abo ko koa tu na kono kalan time ni macam tu si tua me lan le sembuh dia masuk le kono, adika tu chen chenam aji do tu alubalai pi le. Mungkin ni hut tercinta sudah boleh berbalai macam ni ya, tetapi kalau nebor boleh berhalai baru, nebor macam cinta sudah, so. Jangan awak bahan ini di sini usul esen, jangan awak mudah mian rasa buat jangan down sulo, mudah mian tapi sulo biar. Kami esen mana boleh fikir tu, pada soal esen muda lara, kan? Lara, jodoh bangun cakap bahannya, betul nama esen. Lepas itu saya tuan leh, kalau betul ane ni mungkin dia kacau, kami lu lade, tapi mungkin uli dia, kan? Apa kau ni kain aru, balu jaro, jangan awak esen mian biar, kan? Tu, tension kain aru, esen awak esen, jangan awak sama sulo esen, eh, cahlu biar sulo lara. Ada jangan awak esen esen, tuan leh, sen ni mian pada kacau, cuci sen lara. Sen lu mian, awak yaudah sekarang mian. Malu sih malah lale. Kau ni sudah kuat lale. Ane tu, eh ni ane suai kuat lah. Eh ni ane cuma suai mawa lah, cuma kalau yo cuma suai mawa. Atau ame lalu, apa yang malu jangan pecah malu. Asal dia jangan lupa lagi, kau mau malu dia jangan. Eh lalu, cici macam pecah juga. Cenar apa sih bang? Ati mawa, cuci jam lima lah. Oh ni apa? Oh, ane ni ane apa no? Ada orang dua ni tu, subuh lo tu, jauh dah, jauh dah lepo no. Tapi pula apa no? Kau mesti tu bayi kai malu. Tapi pula, tak pula cenar lale. Kalau ni macam sahun ni sini dia boleh lupa awam eh, air dia le, benda je api bau, aku tulah me tercium liu le, oh cedera sini ni mimpi je biro api jawa awam lupa semua le, cedera semua le.